ဟုတ်ကဲ့ဒီနေ့ຫນွေရာသီကတော့အားလုံးအတွက်ခက်ခဲတဲ့ကာလပါပဲຫນွေရာသီကပူပြင်းလာတယ်လို့လျှက်စစ်မီးတွေပြတ်တာကလည်းနိုင်ကြော်အောင်ပါပဲဒါကြောင့်မလို့တချို့နေရာတွေမှာဆိုရင်လုံးဝကိုမရတယ်လို့ဖြစ်နေပါပြီဒါကြောင့်မလို့လျှက်စစ်စွမ်းအားကိုရဖို့အတွက်ကျွန်တော်တို့တခြားအဖြစ်တစ်ခုရှာမှဖြစ်တော့မယ်ဆိုတဲ့အခါမှာစီလေးရလည်းကြီးလွန်းတာကြောင့်မလို့ဆိုလာကမဖြစ်မနေစဉ်းစားတဲ့အဖြစ်တစ်ခုဖြစ်လာပါတယ်အဲ့ဒီအခါမှာကိုယ့်ရဲ့အိမ်မှာဆိုလာတက်တော့မယ်လို့စဉ်းစားလိုက်ပြီဆိုလို့ရှိရင်ကုန်ကျစရိတ်ဘယ်လောက်ကျမလဲနဲ့ဘာပစ္စည်းတွေသုံးလို့ရလဲဆိုတာကိုကျွန်တော်တို့ယုံမှာတက်ဆင်ထားတဲ့အတွေ့အကြုံပေါ်မူတည်ပြီးတော့မျှဝေလိုက်ရပါတယ်ကျွန်တော်တို့ဆိုလာတက်မယ်လို့စဉ်းစားလိုက်ပြီဆိုတာနဲ့ကျွန်တော်တို့ပထမဆုံးတွက်ချက်ရမှာတော့ဒီဆိုလာနဲ့အိမ်သုံးလျှက်စစ်ပမာဏဘယ်လောက်သုံးမလဲဆိုတာကိုတွက်ချက်ရမှာဖြစ်ပါတယ်ကိုသုံးမယ်အိမ်သုံးလျှက်စစ်ပစ္စည်းအတိုင်းလိုအပ်တဲ့အချမ်းပြင်းလျှက်စစ်လိုအပ်ချက်ကိုအောက်ပါအတိုင်းတွက်ချက်နိုင်ပါတယ်၄ပေရိုးရိုးမီးချောင်းတစ်ချောင်းအတွက်40ဝက်၄ပေ LED မီးချောင်းအတွက်ဆိုရင်တော့15ဝက်ပဲလိုမှာဖြစ်ပါတယ်ရိုးရိုးမီးလုံးတစ်လုံးအတွက်ဆိုရင်တော့60ဝက်လိုအပ်မှာဖြစ်ပြီးတော့ LED မီးလုံးတစ်လုံးဆိုရင်တော့20ဝက်နဲ့တွက်ချက်နိုင်ပါတယ်တကယ်လို့ကိုက Wi-Fi internet သုံးမယ်ဆိုလို့ရှိရင်30ဝက်ဖုန်းအားသွင်းဆက်ဆိုလို့ရှိရင်15ဝက်စသည်ဖြင့်တွက်ချက်နိုင်ပါတယ်တကယ်လို့ကျွန်တော်တို့လက်စစ်ပစ္စည်းအကြီးစားတွေကိုဆိုလာနဲ့သုံးမယ်ဆိုလို့ရှိရင်လည်းသူတို့သုံးမဲ့ဝက်အားကိုတွက်ချက်ပေးဖို့လိုအပ်ပါတယ်အဲ့လိုတွက်ရမှာကိုသုံးမဲ့ထမင်းပေါင်းအိုးမီးပူနောက်ပြီးတော့မီးပိုစသည်တို့မှာဝက်အားနဲ့ပြထားပါတယ်တကယ်လို့ကိုသုံးမှာက Aircon တို့ရေမော်တာတို့ဆိုလို့ရှိရင်တော့မြင်းကောင်ရည် horsepower နဲ့အများဆုံးဆွေးနွေးလေးရှိပါတယ်မြင်းကောင်ရည်တကောင်အားအကြမ်းပြင်းအားဖြင့်946ဝက်နဲ့ညီမျှပါတယ်အဲ့တော့ကိုကတကောင် Aircon သုံးမယ်ဆိုရင်တော့946ဝက်တကောင်ခွဲဆိုလို့ရှိရင်တော့1119ဝက်စသည်ဖြင့်သုံးရမှာဖြစ်ပါတယ်ကိုကဆိုလာနဲ့သုံးမယ်ဆိုလို့ရှိရင်တော့ inverter type တွေကိုသုံးဖို့အတွက်တော့အကြံပြုချင်ပါတယ်ပြီးကြရင်တော့ကျွန်တော်တို့ကိုကဒီဟာကိုဘယ်နှစ်နိုင်ကြောင်သုံးပါလဲပေါ့နော်အဲ့ဒီဟာနဲ့မျှောက်အောင်မှာဖြစ်ပါတယ်အဲ့ခါကျမှကျွန်တော်တို့ watt hour ရရှိမှာဖြစ်ပါတယ်ဥပမာဆိုလို့ရှိရင်ကျွန်တော်တို့ဒီမီးချောင်း၄ချောင်းပေါ့နော်ဒီမီးချောင်း၄ချောင်းကို3နာရီဇက်တိုက်သုံးကျင်တယ်ဆိုလို့ရှိရင်3နဲ့မျှောက်အောင်မှာဖြစ်ပါတယ်အဲ့ခါကျလို့ရှိရင် total watt hour ရရှိမှာဖြစ်ပါတယ်ကျွန်တော်တို့ရုံးမှာကအခု1200ဝက်လိုအပ်တယ်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်ကုန်ကျစရိတ်ဘယ်လောက်ကျမလဲဆိုတာကိုအကြံပြတွက်ပြပါမယ်ကျွန်တော်တို့လိုအပ်ချက်က1200ဝက်ဆိုပေမဲ့လည်းကျွန်တော်တို့ပို့တော့မှာဖြစ်တဲ့အတွက်2000ဝက်ရအောင်ဆင်ပါမယ်အဲ့ဒီအတွက်200ဝက်ထွက်တဲ့ဆိုလာ10ချက်ကိုသုံးပါမယ်ကျွန်တော်ဒီမှာဝက်2000ထွက်အောင်ဆိုပြီးတော့ဆိုလာ10ချက်ကိုတက်ထားပေမဲ့လည်းဝက်2000လုံးအပြည့်သုံးမယ်လို့တွက်လို့မရပါဘူး။ဘာကြောင့်လဲဆိုတော့နေရောက်အပြောင်းအလဲမှာဝက်200လုံးအပြည့်ထွက်ချင်မှလည်းဖြတ်ထွက်ပါမယ်။နောက်ပြီးတော့ကျွန်တော်တို့လမ်းမှာပဲပျောက်ဆုံးသွားမယ်။ကျွန်တော်တို့ဝက်အားတွေလည်းရှိနိုင်ပါသေးတယ်။ကျွန်တော်သုံးမဲ့ဆိုလာအမျိုးအစားကျွန်တော်တို့3မျိုးရှိတဲ့တဲကနေပြီးတော့လူ3အများဆုံးဖြစ်တဲ့ကျွန်တော်တို့မိုနိုသုံးပါမယ်။ဘာကြောင့်လဲဆိုတော့မိုနိုကကျွန်တော်တို့ပြောထားတာရဲ့69%အထိထွက်လို့ပါပဲနောက်ပြီးတော့မိုနိုဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့25နှစ်လောက်ထိကိုအာမခံပေးထားပါတယ်အဲဒီ25နှစ်တိုင်တိတိုင်အောင်တော့မှကျွန်တော်တို့လုံးဝပျက်စီးသွားမှာမျိုးမဟုတ်ဘဲနဲ့ power efficiency ရော့သွားတာလောက်ပဲရှိတဲ့အတွက်ကိုတင့်တော်လို့ပါအဲ့တော့မိုနိုတစ်ချက်ကိုကျွန်တော်တို့အကြမ်းပြင်းဘယ်လောက်နဲ့တွက်မလဲဆိုတဲ့အခါကျွန်တော်တို့200ဝက်ထွက်တဲ့ဆိုလာတစ်ချက်ကိုကျွန်တော်တို့ဝယ်တာ3,900ဖြစ်တဲ့အတွက်ကျွန်တော်ဒေါ်လာ90နဲ့တွက်ပါမယ်တကယ်လို့300ဝက်ဆိုလို့ရှိရင်တော့ဒေါ်လာ150လောက်ရှိပါတယ်အဲ့တော့10ချက်ဆိုတော့ကျွန်တော်ဒေါ်လာ90နဲ့900ဒေါ်လာဆိုပြီးတော့ကျွန်တော်တွက်ပါမယ်ကျွန်တော်တို့နောက်ထပ်လိုအပ်မှာတော့ inverter ပေါ့နော်ဒီ inverter မှာကျွန်တော်တို့ controller ပါတဲ့ဟာမျိုးဖြစ်နိုင်ပါတယ်အဲ့တော့ inverter တစ်လုံး900ဝက်ကနေ1500ဝက်ကြားတဲ့ဟိုတော့ကျွန်တော်တို့ဒေါ်လာ100နေပြီးတော့300ခန့်ရှိမယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဝက်2000ကျော်ကိုကျွန်တော်တို့ထိမ့်သိမ်းဖို့အတွက်ဆိုပြီးတော့ကျွန်တော်တို့ဝယ်လိုက်တာကတော့မြန်မာငွေ12သိန်းလောက်ကျရတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ဒေါ်လာ600နဲ့ပဲအခုဒီမှာတွက်လိုက်ပါမယ်ကျွန်တော်တို့နောက်ထပ်သုံးထားတာကြတော့ tabular battery ပေါ့เนาะ tabular battery ကို160 AH ကျွန်တော်တို့သုံးထားပါတယ်အဲ့တော့ပုံမှန်အားဖြင့်လို့ရှိရင် battery အိုးတစ်လုံးကိုဒေါ်လာ150ကျမယ်လို့ကျွန်တော်တို့တွက်တယ်ဆိုရင်ကျွန်တော်၄လုံးသုံးထားတယ်ပေါ့เนาะကျွန်တော်၄လုံးသုံးထားတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ battery အိုးဖို့ကျွန်တော်ဒေါ်လာ600နဲ့ကျွန်တော်တို့တွက်ပါမယ်ကျွန်တော်တို့ဒီမှာရိုးရိုးကား battery ထက်ပေါ့เนาะ
ဘာလို့တော့ tubular battery ကိုသုံးဖို့ဆုံးဖြတ်လိုက်လဲဆိုတဲ့အခါကျတော့ရိုးရိုးကား battery ကကြတော့ကျွန်တော်တို့ကားဆက်နှိုးတဲ့အချိန်မှာရုတ်တရက်ဆွဲပြီးတော့သုံးဖို့အတွက်ကိုကောင်းတယ်ပေါ့နော်ကျွန်တော်တို့အခုကကြတော့အိမ်သုံးဖြစ်တဲ့အတွက်ဒီနည်းနည်းလေးပို့ပြီးတော့အရှည်လေးနဲ့ဆိုတော့နေရာပို့ထားလို့အဆင်ပြေတယ်နောက်ပြီးတော့အိမ်သုံးဖြစ်တဲ့အတွက်ကို battery storage ပိုကောင်းတဲ့ဟာလေးကိုရွေးလိုက်တာပါတခြားဆက်ပစ္စည်းတွေပေါ့နော်ဥပမာသွဲတန်းနဲ့ကြိုးတို့clip တို့ကျွန်တော်တို့ဒါတွေအတွက်ကြတော့ကျွန်တော် American dollar ကျွန်တော်တို့200တွက်ပါတယ်အဲ့တော့ကျွန်တော်တို့ကုန်ကြတာပဲအားလုံးစုစုပေါင်းကျွန်တော်တို့တွက်ကြည့်လိုက်တဲ့အခါကျတော့ solar 10ချက်ဖို့အတွက်$900နောက်ပြီးတော့ inverter အတွက်ကကြတော့ကျွန်တော်တို့$600ပေါ့နော်နောက်ပြီးတော့ battery ကကြတော့ကျွန်တော်$600ဖို့သုံးထားတယ်တခြားပစ္စည်းတွေအတွက်ကို$200ဖို့သုံးထားတယ်အဲ့ဒီအတွက်ကိုကျွန်တော်တို့အားလုံးပေါင်းလိုက်တဲ့အခါကျတော့$2300ကျွန်တော်တို့အဲ့ဒါကိုဒေါ်လာကို2000ဈေးနဲ့ပဲကျွန်တော်တို့တွက်လိုက်မယ်ဆိုလို့ရှိရင်အားလုံးပေါင်း46သိန်းကျမယ်ပေါ့နော်ဒီမှာကျွန်တော်တို့တက်စင်ကားကိုကျွန်တော်တို့ကတော့ကိုယ့်အကိုတက်လိုက်တာဖြစ်တဲ့အတွက်ကိုကျွန်တော်တို့တက်စင်ကားကိုထည့်တွက်ထားခြင်းမရှိပါဘူးဈေးနှုန်းထဲမှာသူတို့ဘယ်လောက်ကျမလဲဆိုတော့ကိုယ့်အကိုညှိနှိုင်းရမှာဖြစ်ပါတယ်ဒါမဲ့ဒီလောက်ဆိုလို့ရှိရင်ကိုဘယ်လောက်ကုန်ကြမလဲဆိုတော့cost estimation ကိုလုပ်နိုင်ပြီလို့ကျွန်တော်တို့ထင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့ solar ချိတ်ဆက်ပုံပေါ့နော်ဒီ series နဲ့ parallel နှစ်မျိုးအကြောင်းနဲ့နည်းနည်းလောက်ရှင်းပြချင်ပါတယ်ပြီးကြလို့ရှိရင်ကျွန်တော်တို့သတိထားရမယ့်အချက်တွေကိုလည်းကျွန်တော်တို့ရှင်းပြချင်ပါသေးတယ်ကျွန်တော်ဒီsolar ချိတ်ဆက်ပုံမှာဆိုလို့ရှိရင်ကျွန်တော်တို့ series နဲ့ကျွန်တော်တို့ဒီ parallel ဆိုပြီးတော့နှစ်မျိုးရှိရပေါ့နော်အဲ့ဒီမှာဆိုလို့ရှိရင် series ဟာဆိုလို့ရှိရင်ကျွန်တော်လွယ်လွယ်နဲ့နားလည်အောင်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့အပေါင်းအနှုတ်ချိတ်ဆက်တာဖြစ်ပါတယ်series ချိတ်တဲ့အတွက်ကျွန်တော်တို့ volt အားပဲတက်ပါတယ် ampere ကတော့မတက်ပါဘူးအနှိမ့်ဆုံးမှာပဲရှိနေပါတယ်သူ့ရဲ့အားနည်းချက်ကကြတော့ကျွန်တော်တို့ထားပါတော့ series ကျွန်တော်တို့5ချက်ဆက်ပြီးတော့ချိတ်ထားတယ်အဲ့ခါမှာတစ်ချက်ကများအရေးအောက်ထဲကိုကျသွားခဲ့တယ်ဆိုလို့ရှိရင်ဒီ5ချက်ထဲမှာampere အနည်းဆုံးကိုပဲသူကထုတ်ပေးတော့တယ်ပေါ့နော်ampere အပြည့်အဝမထုတ်ပေးတော့ပါဘူးနောက်တစ်ခုကကြတော့ parallel ချိတ်ဆက်တာပါသူကကြတော့အပေါင်းချင်းအနှုတ်ချင်းချိတ်ဆက်တာပါအဲ့လိုတူရချိတ်ဆက်တဲ့အတွက်ကြောင့်ကိုကျွန်တော်တို့parallel မှာကြတော့ကျွန်တော်တို့ volt အားမတက်ပါဘူး ampere ပဲတက်ပါတယ်အဲ့တော့ကျွန်တော်တို့အခု installation မှာတော့ကျွန်တော်တို့က5ချက်ကိုကြတော့ series ချိတ်ပြီးတော့5ချက်ပေါ့နော်5ချက်ကိုတော့ series ချိတ်လိုက်ပြီးတော့အဲ့5ချက်အတွဲလိုက်ကိုမှနှစ်ခု parallel ပြန်ချိတ်ထားပါတယ်အခုဆက်လက်ပြီးတော့ကျွန်တော်ဒီ solar ချိတ်ဆက်ရာမှာတတိထားမယ်အချက်လေးတွေကိုကျွန်တော်ရှင်းပြခြင်းပါတယ်အဲ့မှာကျွန်တော်တို့ဒီအိမ်မှာစုစုပေါင်းသုံးတဲ့ watt အားနဲ့ကျွန်တော်တို့ inverter တွေကနေထွက်တဲ့ဥစ္စာမှာကျွန်တော်တို့ inverter watt အား1000ဆိုပါကကျွန်တော်တို့အိမ်မှာသုံးတဲ့ watt အားကို600 watt ပြည့်ခြင်းပါတယ်အိမ်မှာသုံးတဲ့ watt အားကအများအားပုံနေရမယ်ပေါ့နော်ဆိုတော့ inverter ရဲ့ခံနိုင်အားရဲ့60%လောက်ပဲကျွန်တော်တို့သုံးစေခြင်းပါတယ်နောက်တစ်ခုကကျတော့ကျွန်တော်တတိထားစေချင်တာကကျွန်တော်တို့ဒီinverter ရဲ့ VDC ရဲ့ခံနိုင်အားပေါ့နော်ကျွန်တော်တို့ VDC ဆိုတာကျတော့ကျွန်တော်တို့ voltage or direct current ဖြစ်ပါတယ်အဲ့တော့တတိဘာကိုထားစီချင်တာလဲဆိုတော့ကျွန်တော်တို့ဒီ solar ကထွက်လာတဲ့ voltage ကကျွန်တော်တို့ inverter ကနေပြီးတော့လက်ခံနိုင်တဲ့voltage နဲ့ရှင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ inverter ပိုများရမယ်ပေါ့နော်ဒါတတိမထားလိုက်ဘူးဆိုလို့ရှိရင်ကျွန်တော်တို့လောင်သွားမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီ inverter ရဲ့စရွက်ထဲမှာဒီ VDC ကိုလည်းတတိထားပြီးတော့ဖတ်စေချင်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီ inverter ကနေပြီးတော့ချိတ်ဆက်ပြီးသွင်းနေတဲ့ battery ပေါ့နော်ဒီ battery ကတကယ်လို့တစ်လုံးထပ်ပို့ပြီးတော့သွင်းခဲ့မယ်နှလုံး3လုံး4လုံးအဲ့လိုမျိုးသွင်းခဲ့မယ်ဆိုလို့ရှိရင်ဒီ battery အိုးတွေအားလုံးရဲ့ကျွန်တော်တို့အိုးရဲ့ကျွန်တော်တို့ဒီ AH ကောနောက်ပြီးတော့တက်တန်းကောအားလုံးကိုတူဖို့လိုအပ်တယ်ပေါ့နော်အဲ့ဒါလေးလည်းသတိထားစေချင်ပါတယ်ကျွန်တော်တခြားအချက်တွေအများကြီးလည်းရှိပါတယ်ဒါပေမဲ့ဒီဗီဒီယိုလေးကတော့ကုန်ကြစရိတ်ကိုအဓိကတွက်ချက်ပြပြီးတော့တခြားသတိထားမယ့်အချက်လေးနဲ့အကြမ်းပြင်းလောက်ပဲကျွန်တော်ပြောပြချင်တာဖြစ်တဲ့အတွက်ဒီလောက်နဲ့ပဲကျွန်တော်ရပ်လိုက်ပါမယ်အားလုံးကျေးဇူးအများကြီးတင်ပါတယ်